fix လို့ပြမှာပဲဖြစ်ပါတယ်အရင်ဆုံးတိုက်ပါတစ်ခုယူလိုက်ပါယူပြီးတော့အိမ်မှာရှိရမယ်လို့ယူပြီးလောက်လိုက်ပါရှိရတော့ဝယ်လိုက်ပါပြီးတော့ဒီမှာဒါဆွဲလိုက်ပါဆွဲလိုက်ပါဒီမှာဆွဲပြီးတော့နောက်ထပ်လည်းဆွဲလိုက်ပါနောက်ထပ်လည်းဆွဲလိုက်ပါဒီလိုဖြုတ်ရရင်ဒီလိုဖြုတ်ရရင်ဒီလိုလေးစားလိုက်ပါအဲ့လိုလေးရေးညှစ်ထားလိုက်ပါအဲ့လိုမျိုးလေး15မိနစ်ထားတာလည်းပါနော်ရစ်ပေးပါမယ်နော်15မိနစ်ကြာတာရစ်ပေးပါ15မိနစ်တော့ပြီးသွားပြီပေါ့နော်ဒါ15မိနစ်ဆောင်ပြီးသွားပြီပေါ့နော်ဒီလိုလေးဖောင်းလာတာဒီလို15မိနစ်ပြီးသွားပြီပေါ့နော်ဒီဖောင်းလာတယ်နော်အေးဖောင်းလာပြီဆိုရင်လက်လေးနဲ့ဖြဲရင်မဖြဲရင်ကတိလေးနဲ့ဖြဲပါတော့လက်နဲ့ဖြဲနေတာပါနော်ပါနော်ဒါလေးပါနော်ဒီလိုလေးဖြောရအောင်နော်ဒီလိုလေးဆိုတော့ face လို့ရပါတယ်နော်ဆိုတော့ face လို့ရပါတယ် face လို့ပြပြရတယ်ကျွန်တော်လည်းလေးနဲ့ပြောပြမယ်အားလုံးစိတ်ကလည်းဒီစောင့်ကြတော့တယ်ဆိုတော့ခွဲပါနော်အားလုံးကြည့်ကြပါ